အင်တာရက်အဆင်ပြေလို့ဘီရင်သွားမိပြီရေရေချင်းနေရဆိုလို့ရှိရင်တော့ခင်မုန်းတဲ့ကကို့ကိုဘာကြောင့်ညင်ပယ်နေရဆိုတဲ့အဓိကအချက်ကိုမသိရင်ဘလို့မှအဆင်မပြေပါဘူး Hello no alo mai mila ma shin sa sa phit par. Cha di ni ya ro soe ka di relationship de yo athu thu phit ain naw de de ye di pu win mu na patat pi yo di ko ye khin mon nae phit tu a ko ne ba lo atu lu ma aich chin ya ye a chang ye ne patat pi yo nyaw we pi bo pi sin la par. Athu thu phit di blog le ya paw no di a myo tha de ye ni ya a myo tha de ye sit khan sa chat ka ni pi yo win pi yo chi pi tha da phit de a twet ko soe ya le pu win lin lin pyo ya pi ma phit de a twet ko a ei kaisa ne patat pi yo pu win ni de thu ri a lo ma phit pho ti chin na ye thu ri twet ko a myai ye a thauk ko pi nai ma ba. Cha mat hon yan mai de. Wow. Number 1 zani de shi ya ni pi yo san chin bet lin tiao lo ma khan sa ya do lo. Pu win lin pyo ma so lo shin bo di a myo tha ri ya a pye ma thauk wi yo ma pyo so lo shin la di sait tha ma twi mi ni de a twi ba. Zani de o chi ya de ko ye san chin bet mi ma lo myin na mho kwe ne di mi tha su win to u lo myin ja ba. Myo thami myo su ya bo no di ain naw pyu wi yo khle mui wi tha ye so lo shin di mi ma tiao paw san thak ko a me tiao paw san a phit ko pyaung ma ja de ma la. Lifestyle ya le a yin lo chot kok kok ne pye sin sin ma shi do ba ne di khle tiao ko thain ni ya de mo khle thain ma ma a lo phit thar da ga tabawa phit de twet ko pyatana ma phit be ne bo no da mae a dik ga pyatana ba phit twa de so lo shin a lo ta thami kaisa ne aim mu kaisa ne lo man ni ya la phit de twet ko bo no di a chein mi shi lo ko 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 let shot mi twa da ga pyatana ba um u ma khana ko a wet sa a tha ye sa thi phit bo no da mae yaw ma lo a myo tha ri ye a dik ga pyatana ba le so lo shin tu lo a that a ywe a ni a tha ba lo a chi ni myo ne ma sai mae ne tu lo a tabawa a lyaw ko di a chin na yu ya mu ne bo no di lin sei san na ga shi myae shi se shi ni au mae a da ga pyatana ba a lo a im ma ni bi yo bo no di khle kaisa im mu kaisa ni ne pin man myo ko ko le shot ni ye zani de ko myin ne so lo shin myo tha ri ye tabawa a lyaw bo di lin sei ga yot ja twa yon pye mishu bo no a lo ko a pasan ni ba ye tat nai ne so lo shin im mu kunyi be ko a ku lo tha da ro da ma mho lo shin le pin man ne so lo shin im mu ko ye a twa ko a myo tha da bo la ne ne li yo ko ko thain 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 din bo bi yo a sin pye ba le me myo tha ri ye di khana ko a yan go so wa la lo di wa la da ro a myo myo bo no a lo ya ye chao ဒီသဖြင့်တဲ့ရဲ့ခန္ဓာကိုယ်ကယူဆိုင်ပါအဲရမိမအကောင်းကျင့်တို့ကြီးဖာညာဆိုပြီးတော့အတင်းပြောလုံးဝမခံပါနဲ့။နမနဲ့ဇနီးတဲ့ရာတာလိကဖြစ်လို့အမျိုးသားတွေကကြောက်မှုတာပဲခံနိုင်ပြီးတော့နားမှုတာမခံနိုင်ကြပါ့မယ်ဒီအမျိုးသမီးတွေကြတော့ပေါ့နော်ကိုယ့်ရဲ့အမျိုးသားကိုကောင်းစေချင်တဲ့စိတ်နဲ့ပေါ့ဒီယူဆိုင်ပေးလို့ပဲဖြစ်ဖြစ်ပေါ့နော်ဒီစေတနာစကားနဲ့ပြောပေးမယ်ပြောတဲ့အချိန်နဲ့ပြောတာမတက်ဘူးဆိုလို့ရှိရင်ဒီအပြောခံရတဲ့သူဘက်ကိုအရန်ကိုဒေါသထွက်စေပါတယ်ပြောတဲ့သူကပေါ့ဘလိုပဲဖြစ်ဖြစ်ပေါ့နော်သူစိတ်ပူလို့ပဲဖြစ်စေအာအရင်ကစကားများတဲ့သူပဲဖြစ်စေပေါ့နော်ဥမာဟိုစကားများတဲ့သူဆိုလို့ရှိရင် possible possible နဲ့အမြဲတမ်းပဲဆွဲရောရုပ်ဘူးတော့မကြိုက်ကြအောင်မလားအဲ့တော့ခင်မွန်းတဲ့ဘက်ကကြည့်မယ်ဆိုလို့ရှိရင်နာကြီးလို့စိတ်တိုးလို့ဒီကိုချစ်တဲ့အော်မိမအလိုမတတ်မဲ့လည်းပဲနဲ့အမြဲတမ်း possible possible နဲ့ပြောနေရအဖွားကြီးလိုပဲတတ်မဲ့သွားရလို့ဖြစ်တတ်ပြီးတော့အဲ့လိုမြင်သွားရတဲ့တပြိုင်နက်ပေါ့နော်သူ့ရဲ့လိမ်မိုင်းဆိုင်ရာစိတ်တွေပါလုံးဝတော့တခါလေရောကြသွားတယ်လို့ပြောလို့ရပါတယ်အရင်ကစကားများတဲ့သူဆိုလို့ရှိရင်နောက်ဆုံးမှတီးမခံနိုင်တော့ပဲပေါ့နော်အဲ့လိုရန်နေပိုင်းထပ်ဖြစ်ရနေပြီးတော့ပေါ့နော်ဒီစိတ်ချင်းလဲဝေးသွားပြီးတော့တေချာပေါ့ကြည်ငူးကြည်နေစိတ်ဆိုလို့ရှိရင်လည်း no ဆရာဒီလိုပြောရတဲ့ကောရောင်းမလို့ပွားစီပွားစီမလုံးနဲ့လို့ပြောချင်တာမဟုတ်ပါဘူးလုံးလို့ရပါတယ်လုံးပါဒါပေမဲ့အချိန်နေတဲ့အချိန်ခါကိုတိတက်ဖို့ပြောတာပါဥမာမြို့သားကနေအပြန်နေပြီးတော့လုံးလို့ပြီးတော့ပြန်လာတဲ့အချိန်မှာပေါ့ကွာညနာမကောင်းဒါပေမဲ့လည်းအဲကိုကအဲ့လိုပြောမိတာတို့ပြောရမယ်ပမာဏဆိုလို့ရှိရင်လည်းပေါ့သူလည်းတေချာပေါ့အုံနောက်ရှိရသူဖြစ်တဲ့အတွက်ကိုနားလည်ပါတယ်ဥမာအဆင့်30ရှိရဆိုလို့ရှိရင်ကိုပြောချင်တဲ့ဟာကိုဖတ်စတလောက်မှာရက်လိုက်တာပို့ပြီးတော့အဆင်ပြေပါတယ်ဒါမှမဟုတ်လို့ရှိရင်လည်းနည်းနည်းကိုကထိထိမိမိလေးပြောစင်နေဆိုလို့ရှိရင်လည်းနံပါတ်1ပေါ့နော်နံပါတ်3အရန်ကိုပြင်းထန်တဲ့အခြေအနေမှာဆိုလို့ရှိရင်အကြီးအကျယ်စကားကြီးများပြီးတော့ပေါ့နော်အရန်မဖြစ်တဲ့ပြဿနာကြီးဖြစ်ပြီးတော့လင်မယား question ရတဲ့ဟာတို့ကိုစိတ်ပြတ်သွားပါလို့ပေါ့နော်အရန်အလိုဖြစ်တဲ့အတွက်ကိုသတိထားစေချင်ပါတယ်တခါလေကြလို့ရှိရင်လူစိတ်ဆိုတာပေါ့နော်အတင်းအကျပ်ကိုဖျားပေးပြီးတော့ပြဿနာရှာရဆိုလို့ရှိရင်ကိုယ်မှလည်းစိတ်မကြည်ဘူးဆိုလို့ရှိရင်ပေါ့လူတဘာဝအရာပေါ့နော်ဒေါသထွက်ပြီးတော့ဒီအရေးအရွက်တိုက်ပြီးတော့လုပ်တဲ့အရာတွေရှိရတဲ့ကိုတချို့အရာတွေဆိုလို့ရှိရင်ဒီလင်းများကြမှာစောင့်ထိန်တင်တာစောင့်ထိန်ပြီးတော့မကြားသလိုမသိသလိုနဲ့နေပေးတတ်ရပါတယ်အထူးသဖြင့်ယောက်ျားအိမ်ကပြန်လာရဆိုလို့ရှိရင်တော့မှပဲဒီရေတစ်ခတ်ခတ်ပြီးတော့မတိုင်ဘူးဆိုလို့ရှိရင်တော့မှနောက်ကိုကလီကလီမလုပ်ဖို့ပြောချင်ပါတယ်နံပါတ်3ဘဝရေးရတချို့ကြောင့်ပေါ့နော်သူစိတ်ရောကိုယ်ပါပြင်းမနေတဲ့အချိန်အိမ်အောင်ပြူပြီးရဲ့အမျိုးသားအများစုကပေါ့နော်တနေ့ကောင်အပြင်မှာအရင်ထက်ပိုပြီးရကြီးမားတဲ့တာဝန်တွေဝတ္တရားတွေနဲ့ပေါ့နော်ဒီအလုပ်ကိစ္စတွေနဲ့ stress တွေပြီးပြီးတော့နေရတဲ့သူတွေများပါတယ်
အိမ်ပြန်မှလည်းစီးပွားရေးလူမှုရေးစသဖြင့်ပေါ့နော်အဲ့ရာတွေအတွက်ကိုစိတ်ဖိစီးပြီးတော့ပေါ့အိမ်မှာဆိုလို့ရှိရင်လည်းအိမ်တော်ဦးစီးတယောက်ရဲ့တာဝန်ခံယူထားတာဖြစ်တဲ့အတွက်ကိုပေါ့သူတို့နေထိုင်စားသောက်မှုစရိတ်တို့ဒီမိသားစုကျန်းမာရေးစီးပွားရေးစသဖြင့်ပေါ့နော်အခုခေတ်ဆိုလို့ရှိရင်ပေါ့ကုန်စည်တို့လည်းအရန်ကိုပိုတက်တော့ကွာပိုဆိုတာပေါ့နော်ကျမတို့အမျိုးသားအများစုอ่ะပေါ့နော်သူတို့အပြင်ကနေရလာတဲ့ stress တွေတော်တော်များများသူတို့ရဲ့ပုံဝင်တော့ကတော်တော်များများကိုအိမ်ကိုတိတ်ပြီးတော့ထုတ်မပြောတဲ့သူတွေများပါတယ်အဲ့တော့ဘယ်သူမှထုတ်မပြောနိုင်တဲ့စိတ်ဖိစီးမှုတွေ stress တွေနဲ့အိမ်ကိုပြန်လာတဲ့အချိန်မှာဇနီးဖြစ်သူอ่ะပေါ့နော်ကောင်းမွန်မွန်မကြိုးစိုးဘဲနဲ့အများကြီး possible ပဲပေါ့ပြောရဲဆိုလို့ရှိရင်ပူဆိုးပေါ့နော်အဲ့လိုမဟုတ်ဆိုလို့ရှိရင်တော့အပြင်ကပါလာတဲ့ stress တွေကြောင့်ပေါ့နော်စိတ်ရောကိုယ်ပိုင်ပင်ပန်းနေတဲ့အချိန်မှာပေါ့နော်အဲဇနီးတဲ့နဲ့ချစ်ချင်မှုကိုအဲ့လိုစိတ်တွေလည်းမရှိတတ်ကြပါဘူးအဲ့တော့ကိုကအရေးကြီးပြီးတော့ RPS စကားလေးတွေဖေးမမလေးအဲ့လိုလုပ်မယ်ဆိုလို့ရှိရင်သူ့စိတ်လည်း relax ဖြစ်ပြီးတော့ကိုယ်နဲ့ဆိုလို့ရှိရင်လည်းပို့ပြီးတော့ချစ်ချင်မှုနိုင်တာပေါ့နော်မလေးဇနီးတဲ့ကအဲ့ရပေါ်မှာတပင်လို့ဖြစ်နေတာဒါမှမဟုတ်လို့ရှိရင်လည်းညှင်းဆန်တာတွေများတဲ့အခါအစွမ်းနေနဲ့ပြောရမယ်ဆိုလို့ရှိရင်တကူကောင်းဆန်တဲ့အမျိုးသားအနည်းစုကလွဲတယ်ဆိုလို့ရှိရင်ဒီကိုယ့်ရဲ့ဇနီးတဲ့ကိုယ့်ရဲ့ချစ်သူကိုပေါ့နော်ဒီ sister fine ဖြစ်အောင်လုပ်ပေးခြင်းရပြီးရောအဲ့လိုလုပ်ပေးနိုင်တာသူတို့ရဲ့စိတ်ကျေနပ်မှုသူတို့ရဲ့အောင်မြင်မှုတကူလို့အမျိုးသားတွေကသတ်မှတ်ကြတာပါဒီခေါက်ချစ်ချင်မှုလို့အဆင်ပြေနေနဲ့ပြီးသွားရင်ဆိုလို့ရှိရင်အာငါလည်းအဆင်ပြေရပဲအော်သူလည်းအဆင်ပြေပါငါတို့နှစ်ကဘယ်လိုပါလားဆိုပြီးရောပေါ့နော်ဟိုနောက်တစ်ချိန်ထပ်ပြီးရောချစ်ချင်မှုရဲ့ဟာရင်ခုံစွာနဲ့ပြန်ဆောင်စားမိတတ်ကြပါတယ်ဒါမှဆက်ဆံနေတဲ့အချိန်မှာဇနီးတဲ့ကပေါ့မကြိုက်သလိုဘာမှတုံ့ပြန်မှုမရှိဘဲနဲ့တစ်ပင်လိုပဲပေါ့ဒီတိုင်းနေနေတာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်လည်းမကြိုက်ဘူးပါဖြစ်တယ်ညာဖြစ်တယ်ဆိုပြီးရပေါ့နော်ဒီဟိုမရှိဖြစ်လို့သားပဲလုတ်ပေးလိုက်ရတယ်အဲ့လိုပုံစံမျိုးနဲ့လုတ်တယ်ဆိုလို့ရှိရင်ခုံးဘကငါအသုံးမကျရလားငါပဲလိုအပ်နေရလားငါတော့သဘောမကျတော့လားဘာညာပေါ့နော်အဲ့လိုအတွေ့နဲ့ပေါ့နော် KT ဝင်ပြီးရပေါ့နော်အဲ့လိုကိစ္စတွေကိုတုံ့ဆုံတုံ့ဆုံဖြစ်သွားတတ်ကြပါတယ်လူတိုင်းကတော့ဆက်စကိစ္စမှာညာနှုံးပြစ်မတူညီနိုင်ကြပါပဲဒီအရာပေါ်မှာဇနီးတဲ့ရဲ့အပြုတ်ကိုကတကယ်ကိုအသက်ပါကျွန်မတို့ပဲစဉ်းစားကြည့်လဲဘာကြီးတန်းတော့မှမရှိဘဲနဲ့ဒီတတုံးကြီးလိုနေနေရဆိုလို့ရှိရင်ဘလို့ feeling လာမှလဲနော်အဲ့တော့အိမ်တော်ရေးအဆင်ပြေခြင်းနဲ့ဆိုလို့ရှိရင်ဒီတစ်ပင်လိုနေမနေပဲနဲ့ပေါ့ပေါ့ဟိုကြောင့်ဘလို့လုပ်ပြီးလို့ရှိရင်သဘောကျတယ်ဘလို့ကြိုက်တာဘာညာဆိုပြီးတော့ပေါ့နော်အဲ့လိုချွတ်ချွတ်နဲ့လေးပေါ့အဲ့လိုသူ့ရဲ့လှုပ်ရက်ကားပေါ့နော်ကိုယ့်ရှိမှာလာပြီးတော့ effective ဖြစ်တယ်ကိုယ်က sister fine ဖြစ်တယ်ဆိုတဲ့ပုံစံလေးပြပြရဆိုလို့ရှိရင်မြို့သားကလည်းသူအားအလုံးနိုင်တာဘာလားဆိုပြီးတော့ပေါ့နော်အဲ့လိုကျင်းနေသွားပြီးတော့နောက်ပိုင်းနောက်ပိုင်းလည်းသူတို့ရဲ့ဆက်ဆံရေးလည်းပိုပြီးတော့အဆင်ပြေလာပါလိမ့်မယ်အာတင်းတယ်ပါအဲ့လိုလုပ်ပြရမယ်လို့ဆိုလိုတာမဟုတ်ပင်မဲ့အမျိုးသားကိုအားတက်တဲ့စကားလေးပြောပြရဆိုလို့ရှိရင်ပိုပြီးတော့ကောင်းတာပေါ့နော်သူတို့ကအဲ့နေရာမှာအားနေပါတယ်နံပါတ်5အပြင်မှာတခြားတယောက်ရှိနေလို့ဒါတော့ဇနီးတဲ့ရဲ့အတွက်စိတ်မကောင်းစရာဖြစ်ပြီးမယ်ဆိုရဲခြံထားလို့မရတဲ့အချက်ဖြစ်တဲ့အတွက်ကိုထည့်သွင်းလိုက်ပါတယ်အိမ်မှာဇနီးတဲ့နဲ့အကြောင်းမျိုးကြောင့်တူမနေပြဖို့ဆိုလို့ရှိရင်တော့မှပဲမိသားတွေကသူတို့ရဲ့မလွန်ဆန်နေတဲ့သဘာဝတရားကြောင်ပေါ့နော်ဒီ master bait လောက်တာတော့ကျင်းနေပေါ့လောက်ပါတယ်အချို့ရဆိုလို့ရှိရင်တော့ sex partner အပြင်မှာထားတတ်ကြရပေါ့နော်အဲ့လို sex partner ထားတဲ့အတွက်ကိုမလို့ဖြစ်တာတို့အခက်မသိဘူးဆိုလို့ရှိရင်အဲ့ sex partner နဲ့ခဏခဏစကိစားနဲ့လည်းအစဉ်ပြေတဲ့ခဏခဏလည်းတွေ့ရဆိုလို့ရှိရင်ဒီတိုင်အောင်ဆိုင်တွေတွေ့သွားပြီးရောအဲနောက်မရငယ်ထားတဲ့ပုံစံပေါ့နော်အဲ့လိုကြီးလည်းဖြစ်သွားတတ်ကြတဲ့အတွက်ကိုကိုယ့်ရဲ့ခင်မွန်းတဲ့ကိုကတော့ကျင်းနေပေါ့ control လုပ်ဖို့လိုအပ်ပါတယ်အခက်မသိဘူးဆိုလို့ရှိရင်အဲ့အမျိုးသမီးအတွက်နဲ့သူတို့အိမ်တော်ရေးမှာအဆင်မပြေဖြစ်တာတို့အဆိုးဆုံးအချိန်မှာဆိုလို့ရှိရင်ကြွားရှင်းလိုက်ရတာတို့ဖြစ်တဲ့အတွက်ကိုအိမ်တော်ရေးတစ်ခုအဆင်ပြေခြင်းနဲ့ဆိုလို့ရှိရင်ဇနီးတဲ့ရဲ့လုံးဝကိုအားမလျှော့ဖို့ဆွေရအားပေးလိုက်ပါတယ်သာအချင်းချင်းအနေနဲ့ဆိုတစ်တစ်ခုပေးချင်တာချွေဆိုလို့ရှိရပေါ့နော်လင်မယားရဲ့ဆက်ဆံရေးရနေအနေဝေးသွားတယ်အဆင်ပြေခြင်းမဲ့အနေဝေးသွားတဲ့အတွက်ကိုဘလို့လို့ဆက်မှလဲရှက်တယ်အနေခက်တယ်အဲ့လိုဆိုရတဲ့သူရဲ့အတွက်ပေါ့နော်ဆိုရအဲ့ရာထဲမှာပဲအမျိုးသားကိုပြုဆွဲဖို့ပြောတာမဟုတ်ပါဘူးအိမ်တော်ရဲ့အဆင်မပြေလို့ဘေးရင်သွားမေးပြီးတော့ရေတရာရေးပါရေးချင်းနေရဆိုလို့ရှိရင်တော့ပဲခင်မုန်းတယ်ကကိုယ့်ကိုဘာကြောင့်ငင်းပယ်နေရတဲ့အကြောင်းရင်းကိုမသိဘူးဆိုလို့ရှိရင်ပြန်ပြီးအဆင်ပြေမယ်ထင်လားအဲ့တော့ဆက်ကနာပြောခဲ့တဲ့အချက်တွေကိုကိုးကားပြီးတော့ပေါ့နော်သူနဲ့ကိုကြမှာဘာကြီးလိုအပ်နေရဲ့ဘာကြီးကွာခြားနေလဲသူဘာကြီးလိုအပ်နေရဲ့ငါဘာကြီးပြင်ဆင်ရမလဲစသဖြင့်ပေါ့နော်တေချာလိလာပြီးတော့ပေါ့နော်တဆင်းမိတဆင်းရွတ်တဲ့ကြအသားတော်မထီပဲနေရနေရရွတ်တဲ့ကြညောင်းဝဲအဝဲစုံနေဘာညာကြီးနဲ့သွားပြီးတော့ပြူဆဲဆိုလို့ရှိရင်လည်းဘာလားဟာယူနေရလားဘာညာထူးဆန်းနေဆိုပြီးတော့ကိုနှင်းအောင်မထုတ်လိုက်အောင်ပါပေါ့နော်အဲ့တော့တဆင်းချင်းတဆင်းဖြည်းဖြည်းချင်းဖြည်းဖြည်းချင်းပေါ့နော်ဒီအပြောအဆိုစိတ်ပန်းဆိုင်ရာနှစ်သိမ့်မှုတို့ဒီအာသူ့လက်ကလေးထိုင်ပြီးအပြေးရာယောက်ျားဘယ်နည်းအဆင်ပြေဖြစ်နေလဲဘလို့ဖြစ်ရဲ့သူအဆင်ပြေသွားမှာပါဘာညာအဲ့လိုပြောတာတို့ဘလို့အချက်တွေကြောင့်အိမ်တော်ရေးမှာသူ့ကိုလေးစားရဆိုတဲ့အကြောင်းပေါ့နော်အဲ့လိုသူ့ရဲ့အကောင်းတဲ့အချက်လေးတွေထုတ်ပြောရင်ထုတ်ပြောရတဲ့တဆင်းပေါ့နော်အဲ့လိုစိတ်ကိုအရင်နေနီးပြန်ပြီးရနီးဆန်အောင်စူးစမ်းပြီးရအဲ့လိုစိတ်ပြေနီးဆန်လာရဆိုလို့ရှိရင်ရောင်းဝါတို့ကိုချင်းနေဖို့ဆိုတာအထုတလည်းသွားပြီးရစူးစမ်းစရာလုံးဝမလိုပါဘူးအဲ့တော့အားလုံး fighting
ဒီ blog နဲ့ပတ်သက်ပြီးတော့ထင်မြင်ချက်လေးရှိရဆိုလို့ရှိရင်လည်း comment မှာအချင်းချင်းဆွေးနွေးပြသဖို့မျှော်လင့်ပါတယ်။နောက်တစ် blog မှာလည်းဇနီးတရားတင်တဲ့အတူတူမအိတ်ချင်တဲ့အကြောင်းရင်းနဲ့ပတ်သက်ပြီးတော့ဝင်ပြပြသွားမှာဖြစ်ပါတယ်။ဆက်ဖြစ်ပါတယ်။တတန်း